မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ TV ရုံမြင့်တင်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်မကွေးတိုင်းစောမြို့နယ်ထဲမှာည၈နာရီအချိန်ကနေမနက်၄နာရီအချိန်အတွင်းဖြတ်တန်းတော်လာလာတွေမလုံကြဖို့အတွက်ဒေသပြည်သူကာကွယ်ရေးအဖွဲ့ကဧပြီလ28ရက်နေ့မှာဒေသန္တရအမိန့်ထုတ်ပြန်ထားတယ်လို့သိရပါတယ်စောမြို့နယ်အမှတ်3နဲ့အမှတ်5ပြည်သူ့ကာကွယ်ရေးတရင်တွေရဲ့ထိတ်ချုပ်နယ်မြေအတွင်းမှာနယ်မြေမတည်ငြိမ်မှုတွေရှိနေတာကိုတည်ငြိမ်အောင်ဆောင်ရွက်နိုင်ဖို့ဒေသန္တရအမိန့်ထုတ်ပြန်လိုက်ရတာဖြစ်တယ်လို့အမှတ်3ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့တာဝန်ရှိသူတဦးက DVV ကိုပြောပါရယ်မြို့ရင်းထဲကိုဝင်ရောက်သွားလာမဲ့ဘသူမဆိုတရင်စစ်ဆေးရေးဂိတ်တွေကလိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်တာကိုကောင်းမွန်စွာခံယူကြဖို့အပြင်ည၈နာရီကနေမနက်၄နာရီအတွင်းမြို့ရင်းမှာဘေးအဖွဲ့အစည်းမှဘသူမှသွားလာတာတွေမလုပ်ကြဖို့အတွက်သတ်မှတ်ထားပေမဲ့အရေးပေါ်အခြေအနေနဲ့ကျန်းမာရေးကိစ္စတွေအတွက်မဖြစ်မနေသွားလာရမယ်ဆိုရင်နယ်မြေကန်တရင်တွေကိုကြိုတင်အသိပေးအကြောင်းကြားပြီးမှသွားလာဖို့ကိုလည်းအသိပေးထားပါတယ်။စောမြို့နယ်ဒေသကာကွယ်ရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ကြေညာချက်ဒေသန္တရအမိန့်မှာဧပြီလ28ရက်နေ့ကထုတ်ပြန်ခဲ့တာဖြစ်ပြီးတော့ပြီးဆုံးမဲ့ကာလသတ်မှတ်ချက်ကိုတော့ထည့်သွင်းဖော်ပြထားတာမတွေ့ရပါဘူးရှင်။မွန်ပြည်နယ်ဘီးလင်းမြို့နယ်ရကန်းတယ်မာကျေးရွာမှာအင်ကပိုကျေးရွာအချင်းဦးစီးဌာနပိုင်ရွှေဖြူရဘာအချင်းစခန်းကလက်ထောက်ညွန်ကြားရေးမှူးပြစ်တက်ခံရပြီးတေဆုံးခဲ့ကဇနီးဖြစ်သူကတော့ကြည်ထိမှန်တန်ရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်ရွှေဖြူရဘာအချင်းစခန်းလက်ထောက်ညွန်ကြားရေးမှူးဦးစင်းအောင်ဟာဧပြီလ29ရက်နေ့မနက်7နာရီကျော်ကသူပိုင်နဲ့ရကန်းတယ်မာရွာထိပ်မှာရှိတဲ့နှွေမိုးဆောင်စားတောက်ဆိုင်နဲ့စိုက်ပျိုးရေးပစ္စည်းအယောင်ဆိုင်ထဲမှာတနက်နဲ့ပြစ်ခတ်ခံရတယ်လို့ဆိုပါရယ်တနက်နေ့ပြစ်ခတ်ခံရတဲ့အတွက်အကျဉ်းဦးစီးလက်ထောက်ညွန်ကြားရေးမှူးဦးစင်းအောင်ကနေရာမှာတင်ဆုံးခဲ့ပြီးဇနီးဖြစ်သူကတော့တနက်တန်ရာတွေနဲ့ကြိုက်ထူစေးုံမှာစေကူတမှုခံယူနေရတယ်လို့ဘီလင်းမြို့ခံတွေကပြောပါရယ်စစ်ကောင်စီဝါဒဖြန့် channel တွေကတော့ဦးစင်းအောင်ကို PDF အဖွဲ့တွေကပြစ်တက်ခဲ့တာလို့ပြောပေမဲ့တော်လန်ရေးအဖွဲ့တွေကလုတ်ခဲ့တာမဟုတ်ဘဲလူမှုရေးကိစ္စတွေကြောင့်အချင်းချင်းတက်ပြီးတော်လန်ရေးအဖွဲ့တွေကိုပုံချတာလားဆိုတာကိုတော့ဆက်ပြီးတော့စုံစမ်းနေရလို့တထုံခရိုင် PDF တာဝန်ခံကိုအေးမင်းထွန်းကပြောပါရယ်တေဆုံးသွားတဲ့လက်ထောက်ညွန်ကြားရေးမှူးဦးစင်းအောင်ကိုမေလာတရက်နေ့မှာရွှေဖြူရဘာအကျဉ်းစခန်းမှာတကြိုသွားမယ်လို့အကျဉ်းစခန်းနဲ့နှိဆက်သူတွေစီကနေသိရပါဗျရှင်။မယန်းကုန်းမြို့နယ်အောင်သိတိလမ်းပေါ်ကစာချုပ်စာတမ်းနဲ့ပိုင်ဆိုင်မှုရှိပြီးသားလူနေအိမ်တွေကိုစစ်ကောင်စီလက်အောက်ခံမြို့နယ်စီပင်ကတလအတွင်အဓမ္မနီးနဲ့အင်အားသုံးဖယ်ရှားဖို့ပြင်ဆင်နေရလို့သိရပါဗျ။ဇွဲသစ်တင်ပြပို့ထားပါဗျရှင်။ရန်ကုန်တိုင်းမယန်းကုန်းမြို့နယ်အမှတ်3ရပ်ကွက်အောင်သိတိလမ်းတစ်လျှောက်ကနေအိမ်600နီးပါးကိုကျူးကျော်အိမ်တွေလို့ဆိုပြီးအာဓမနီးနဲ့တလာအတွင်းအင်အားသုံးဖယ်ရှားဖို့စစ်ကောင်စီတပ်သားတွေနဲ့စီပင်ဝန်ထမ်းတွေကဧပြီလ26ရက်ကအကြောင်းကြားသွားတယ်လို့ရပ်ကွက်နေထိုင်သူတွေကပြောပါရယ်လွန်ခဲ့တဲ့48နှစ်ကလေးကအမွေထင်းစာနဲ့ပိုင်ဆိုင်မှုရှိပြီးအစစ်စစ်လွှဲပြောင်းရောင်းချချုပ်ဆိုထားတဲ့စာချုပ်ထောက်ထားနဲ့ပိုင်ဆိုင်မှုရှိပြီးသားမြေကိုမယန်းကုန်းစီပင်ကအခုလိုတလာအတွင်းဖယ်ရှားပေးဖို့သက်ဆိုင်ရာအိမ်အောင်စုတွေစီအကြောင်းကြားစာပေးပို့ခဲ့တာပါအဲ့ဒီနေရာဟာ25ပေပေ50ချမ်းကွက်ဆက်တကွက်ကိုလွန်ခဲ့တဲ့1982ခုနှစ်မှာကျပ်2000နဲ့အယောင်းဝယ်စာချုပ်ချုပ်ဆိုပြီးဘိုးဘွားလက်ထက်ကလေးကနေလက်ရှိအချိန်ထိ250နီးပါးနေထိုင်ခဲ့တဲ့မြေတွေလို့ဒေသခံတွေကပြောပါဗျ။အခုလိုပြောင်းရွှေ့နေရာချထားတာတရားတန်ကျေးပေးချတာမရှိဘဲအကြောင်းကြားစာပေးပို့ပြီးဖျက်ချခိုင်းတာလို့လက်ရှိနေထိုင်ဆဲမူလပိုင်ရှင်မိသားစုဝင်တူကပြောပါဗျ။တော့မလို့ဒီနိုင်နိုင်နေနေပေါ့ဒီမျိုးကလေးပါကြီးပြပေးစစ်ချင်တာပေါ့ဒီလိုတွေပြန်ပြီးတော့အဆင်ပြေတာပေါ့ဒီသူကဟိုကဲရွှေလိုက်တာဟုတ်ရွှေလို့တန်းနေသူရရှိမှာဟိုမှာကမ္ဘာစင်ကောင်မှဟုတ်တယ်မလားတက်ကြီးရောပါတော့ဘဖိုးနဲ့ဘူဒူဇာနဲ့ကောက်ပါကျွန်တော်ကျတော့အချိန်ခွာပြီးတယ်တက်လာပြီးတယ်နော်ခုသေစာပိုင်းကွန်မြူနီမှာသူကခုလိုကြီးဟိုကမှာဆောင်းရင်းနဲ့သူ့ရဲ့အလုံးမတန်းရီထားတာပြီးတော့သူ့ရဲ့အလုံးမထမ်းဘူးတန်းအားထားလိုက်တော့သူ့ရဲ့ကောင်းလေးကလည်းပြန်လုတဲ့လူတွေရောတက်သမားတွေပေါ့ဗျကိုယ်လုံးဆောက်ပြီးတဲ့ဝန်တိုင်းတွေကိုထားထားတာအဲ့ဒါနေပြီးတော့သူတို့ဟာဆိုတော့ဟုတ်ပါမှန်ပါတယ်ဒါပေမဲ့ဒီဘက်ဟာကရောပြီးထားပါပါပါဟုတ်ပါသူကလုံးတော့လုံးချန်ကွက်၁၁ကွက်ပါချန်တစ်ခုလုံးမှာမျိုးပြနေစရာအခက်ခဲတွေကြောင့်လွန်ခဲ့တဲ့1996ခုနှစ်မှာအကျဉ်းဆုံး12ပေပတ်လည်အကွက်တစ်ကွက်ကိုကျက်4000နဲ့အကျယ်ဆုံးပေ150ပတ်လည်အကွက်အထိမူလပိုင်ရှင်မိသားစုဝင်တွေကစာချုပ်စာတမ်းနဲ့ပိုင်းရောင်းခဲ့ကြတာဖြစ်ပါတယ်။ရှစ်အိမ်စုလို့ခေါ်တဲ့အဲ့ဒီနေရာမှာ
လက်လုံးလက်စားမိသားစုဝင်များပြားပြီးစုစုပေါင်းအင်ချီပေါင်း338လုံးအထိရှိပြီးလူဦးရေအဖြစ်2000ကျော်မိခိုနေကြရတာဖြစ်ပါတယ်လက်တလုံးမှဝင်ငွေကြဆင်းလာပြီးစီးပွားရေးအကျတဲ့တွေကြောင့်မိသားစုတွေထမင်းနှက်မှန်မှုတော့အခက်အခဲရှိနေပြီးပြောင်းရွှေ့နေထိုင်မှုကအခက်အခဲတွေများကြီးရှိနေပါတယ်ဟုတ်ပြောင်းပြောင်းရလည်းမရှိငါးရဝဲရလည်းမရှိဆိုကလေးလူဒီဆရာရှိနေတဲ့တော်လို့တော့ညတော့အရှောက်လိုက်ဦးနေရနော်ဒီနေရနော်ဖရားမလည်းနေရမရပါဘူးဆရာမလမ်းအတွင်းနေထိုင်သူတွေဟာလာမယ့်မေလ28ရက်နောက်ဆုံးထားဖယ်ရှားပေးရမှာဖြစ်ပြီးနေထိုင်သူအများစုကပြောင်းရွှေ့ဖို့ဈေးစကားမတက်နိုင်သလိုပြောင်းစရာနေရာလည်းမရှိဘူးလို့ပြောပါရယ်မရန်ကုန်မြို့နယ်ကအောင်တပြေရဲရိတ်တာနဲ့မင်းဓမလမ်းသာချပြီး၃ရက်ကွာအပိုင်အောင်သိတိလိုင်းနဲ့ရန်ကုန်စစ်မှုတပ်ကတော်ကြားကရှစ်အိမ်စုနေရာဟာနေရာပိုင်ဆိုင်မှုစာချုပ်စာရွက်တွေရှိပေမဲ့1980ကျော်ကလေးကကျူးကျော်မြေတွေနဲ့ရောပြီးအကြောင်းမျိုးမျိုးပြပြောင်းရွှေ့ခိုင်းတာတွေရှိခဲ့ပေမဲ့အကြောင်းမခိုင်းလုံလို့ဆက်လက်နေထိုင်ခဲ့ကြတာဖြစ်ပါတယ်။အခုလိုပြောင်းရွှေ့ခိုင်းတဲ့အပေါ်မြို့နယ်စီပင်ဘက်ကဆက်သွယ်မင်းမြန်းနေတာတော့မရှိသေးပါဘူး။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာပြည်သူတွေနဲ့အိမ်တွေကိုကျူးကျော်ဆိုပြီးအစားထိုးပြန်ပေးတာမရှိဘဲဖယ်ရှားခိုင်းတာဟာစစ်ရာဇဝင်မှုမြောက်တယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်။ကျွန်တော်ဇွဲသစ်ပါမန္တလေးတိုင်းပျော်ပွဲမြို့နယ်မှာဧပြီလ29ရက်နေ့ညနေပိုင်းကအချိန်ကာမဟုတ်လေပြင်းတွေတိုက်ခိုက်ခဲ့လို့လူနေအိမ်80နီးပါးထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါရယ်ပျော်ပွဲမြို့နယ်ကန်တဲကျေးရွာမှာလေပြင်းတိုက်လို့လူနေအိမ်ကြီး80နီးပါးခေါင်မိုးတွေပျက်စီးတာနေအိမ်အကာတွေပျက်စီးတာတွေဖြစ်ပေါ်ခဲ့တယ်လို့ဒေသခံတို့ကပြောပါရယ်ညနေပိုင်းမှာလေပြင်းကအဆောင်တိုက်တဲ့အတွက်ရွာတွေကအိမ်တော်တော်များများပျက်စီးသွားပြီးလူနေတိရစ္ဆာန်တွေကတော့ထိခိုက်ဒဏ်ရာရတာမရှိဘူးလို့ဆိုပါရယ်အခုလေပြင်းတိုက်ခိုက်ခဲ့တဲ့ကန်တဲကျေးရွာဟာလူဦးရေ4000ကျော်နေထိုင်တဲ့ကျေးရွာတရားလည်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဧပြီလ23ရက်နေ့ကလည်းပျော်ပွဲမြို့နယ်ထဲမှာမိုးသည်ထန်စွာရွာသွန်းပြီးလေပြင်းတိုက်ခိုက်ခဲ့လို့မြင်းဘက်ရက်ကွက်နဲ့မျိုးသစ်ရက်ကွက်နေအိမ်နေနဲ့တပ်ပင်တွေလဲကျပျက်စီးခဲ့ပါသေးတယ်ရှင်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်ခရဲကျွေးရွာကိုဧပြီလ29ရက်နေ့မနက်အစောပိုင်းတနာရီလောက်မှာတိုက်ပွဲဖြစ်ပွားတာမရှိဘဲလက်နက်ကြီးပစ်ခတ်ခဲ့တဲ့အတွက်လူနေအိမ်တချို့ထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ပဲခူးတိုင်းဝေါ်မြို့နယ်အထက်ကွေကြီးဖုန်ကြီးကျောင်းအနောက်ဘက်လေခွေးထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီး5လုံးဟာတိုင်စီရဲ့မြို့အပိုင်ခရဲကျွေးရွာထန်းတဲပိုင်းကိုကြားရောက်ပောက်ကွဲခဲ့တယ်လို့ဆိုပါရယ်။လက်နက်ကြီးကြားရောက်ပောက်ကွဲတာကြောင့်ထန်းတဲရက်ကွက်မှာရှိတဲ့နေအိမ်6လုံးထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်။ဝေါ်မြို့နယ်အခြေစိုက်စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမရှိဘဲအရဲသားပြည်သူတွေကိုပိတ်မှတ်ထားပြီးလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့ KNU တထုံခရိုင်အတွင်းရေးမှူးကပြောကြားပါရယ်။ညဘက်လူအိတ်ချိန်ကြီးမှာလက်နက်ကြီးနဲ့ပစ်တဲ့အတွက်နေဆက်ရကိုရှောင်လိုက်ရတယ်လို့ဒေသခံတွေကပြောပါရယ်ရှင်။TVV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါရှင်ကျွန်မကတော့ဝန်တီပါ